အလုံးဝမင်္ဂလာပါခရီးကောင်ဖျက်ဖျက်မဲ့ခေါင်းစဉ်လေးရလဲတတော်ကောင်းမွန်တဲ့ခေါင်းစဉ်လေးဖြစ်ပါတယ်ရုပ်ပိုင်းဆိုင်ရာအတွင်ဖြင့် physical appearance ဆိုတဲ့ခေါင်းစဉ်လေးကိုဖျက်ဖျက်မှာဖြစ်ပါတယ်ရွယ်တစ်ခုရလာတဲ့အခါမှာကိုယ့်ရဲ့ရုပ်ရည်အသားအရောင်အရမောင်းခန္ဓာကိုယ်အချိုးအစားစားရတွေနဲ့ပတ်သက်လို့အမလို့အမရဖြစ်လာတာနဲ့လာပေမဲ့လူငယ်စကြဝဠာမှာတော့တတော်များများဖြစ်ပူးကြမယ်လို့ထင်ပါတယ်အထူးသဖြင့်ကျွန်တော်တို့စီမားကလည်းဒီလိုဘော်ဒီရှိမင်းလောက်တာကိုတာမန်လိုပဲယူဆထားကြသူတွေကအများကြီးရှိနေတယ်မလား။ကဘာမှာလဲရှိတဲ့တလောက်ရှိပါတယ်။အတန်းထဲမှာဆိုအရက်ရှည်လုံး၊ပူလုံး၊ပိန်လုံး၊ဝါလုံးအသားမဲလုံးတဲ့သူတွေကိုအနေကျင့်ခံရဖို့လောင်ပြောင်ခံရဖို့များပါတယ်။ကလေးဘဝထက်ပိုဆိုးလာတာကလှကျင်ပချင်လာတဲ့စေချောသက်အရွယ်ပဲဖြစ်ပါတယ်။ယောက်ျားကလေးတွေဆိုလဲကိုကတဲတဲညံ့ညံ့ဖြစ်နေတယ်ဆိုမကြိုက်ဘူးမိန်းကလေးတွေဆိုလဲသူတို့ရဲ့ရင်သားတင်ပါဖွံ့ဖြိုးမှုတွေနဲ့ပတ်သက်လို့မကြိုက်ကြဘူးနောက်ပြီးမိဘရဲ့ငွေကြေးပြည့်စုံမှုကလည်းစကားပြောသေးတယ်မိဘကပြည့်စုံရင်စကင်ခဲလုံနိုင်ရယ်ဂျင်သွားနိုင်တယ်ကောင်းကောင်းနေကောင်းကောင်းဆိုင်ရတော့လူပုံစံတွေကလည်းကြည့်ကောင်းတယ်စမက်ကြကြနဲ့ခလန်းလန်းလေးလေးတွေယောက်ျားကလေးတွေဆိုလဲဘော်ဒီတွေကတောင်းတောင်တင်းတင်းမိန်းကလေးတွေဆိုလဲဖက်ရှင်ကြကြဝတ်စားစီရင်ကြလို့ပေါ့အဲ့ဒီလိုမိဘမပြည့်စုံတဲ့လူငယ်တွေကြတူတို့လိုမဟုတ်ကြဘူးဒီအခါအချင်းချင်းရှင်ကြည့်ပြီးကိုကိုကိုတိမ်ငယ်မိတယ်အာမရဖြစ်တယ်လူတယောက်ရဲ့တန်ဖိုးဆိုတာရုပ်ပိုင်းဆိုင်ရာအတွင်ပြင်ထက်သူ့ရဲ့အရေးချင်းနဲ့ပတ်ဝန်းကျင်ကိုအကျိုးပြုနိုင်စွမ်းတို့အပေါ်မူတည်တယ်ဆိုတာသဘောပေါက်ဖို့ကလည်းတက်ရွယ်ပိုင်းခြားတစ်ခုအရွယ်တစ်ခုလိုနေသေးတာကိုသမရကလင်တန်နဲ့ညီဆုံးခဲ့တဲ့ညီဆုံးခဲ့လို့နမိပြက်ခဲ့ရတဲ့မော်နီကာလူဝင်းစကီကအင်တာဗျူးတစ်ခုမှာဖြေတဲ့သူ့ကိုဘာလို့အင်အောင်ရှိတဲ့သူတွေနဲ့ပဲညီဆုံးရတာလဲလို့မေးတော့ဒူမကဖြေပါတယ်။ကျမကဝါတယ်လေဒီတော့ကျမကိုကျမယောက်ျားတွေရဲ့ပထမနေရာနဲ့မထိုက်တန်ဘူးဒုတိယနေရာမှာပဲရှိတဲ့နယ်လို့အငင်မိတာလဲပါပါတယ်တဲ့အဓိကကရုပ်ပိုင်းဆိုင်ရာအတွင်ပြင်ကနေဖြစ်စေတဲ့တင်ငယ်စိတ်ဟာဘယ်လောက်ကြီးတယ်လဲဆိုတာကိုသိစေချင်တာဖြစ်ပါတယ်ဒီအတွက်ကျွန်တော်နှစ်ခုပြောပြချင်ပါတယ်ပြင်လို့ရတာပြင်ဖို့နဲ့ပြင်လို့မရတာကိုလက်ခံဖို့ပဲဖြစ်ပါတယ်လူတယောက်ရဲ့ရုပ်ရည်တို့အသားရည်တို့ဆိုတာကပြင်ရခက်ပါတယ်ခုခေတ်မှာခွဲစိတ်ပြုပြင်လို့ရလာပေမဲ့ဝေကုံကြီးကြလဲညာပါတယ်ရုပ်ရှင်တရုပ်ဆောင်တွေအစိုးရတွေဆိုရင်တော့တမျိုးပေါ့ဒါမှလူတယောက်အနေနဲ့ကတော့လုပ်ဖို့မတန်ပါဘူးဒါကြောင့်ပြင်လို့မရတာတွေကိုအရှိတိုင်းအရှိလက်ခံပေးပါတစ်ဖက်ကလည်းကိုယ့်ရဲ့ personality ကိုယ့်ရဲ့ကိုယ်သေးကိုတက်လက်အောင်လုပ်လို့ရပါတယ်။ဒီအတွက်အားကစားလုပ်ပါ၊ကျန်းမာရေးနဲ့ညီညွတ်အောင်စားသောက်နေထိုင်ပါ၊တည့်ရစွာဝတ်စားစင်ရင်ပါ။တအားတမိုးကြီးတော်တွေဝတ်မှကြည့်ကောင်းတာမဟုတ်ပါဘူး။ကိုယ်နဲ့လိုက်ဖက်တာကိုတင့်တင့်အောင်ဝတ်စားတတ်ရင်လည်းလှတာပါပဲ။နောက်ပြီးတကိုယ်ရေးတက်ရှင်းရင်လည်းဂရုစိုက်ပါ။ကိုယ့်ရဲ့ပုံပန်းတွင်ပြင်ကထင်ရှားမနေရင်တော့တည့်ရတဲ့ကြည့်ကောင်းတဲ့ပုံစံမျိုးဖြစ်နေအောင်နေဖို့ပေါ့နော်ဝါရကူဘော်ဒီရှိမင်းလောက်တာဟာမကောင်းပါဘူးဒါပေမဲ့မဝချင်ရင်မဝအောင်လုပ်လို့ရတဲ့နေ့ကတော့ကိုယ့်လက်ထဲမှာတင်ရှိတာကိုမမေ့ပါနဲ့ဝါလဲကိုကိုကိုယုံကြည်မှုရှိတယ်ဆိုရင်တော့တမျိုးပေါ့လေမရှိဘူးဆိုရင်တော့ဝိလျှော်ပါနောက်ပြီးပြုံးပြုံးရှိရှင်နေတတ်ခြင်းဖော်ဖော်ရွရွပြောဆိုတတ်ခြင်းရင်ကျေးပြုံငါခြင်းကိုညီတတ်ခြင်းဒီလိုအချက်တွေကလည်း personality ကောင်းဖို့အတွက်အထောက်အကူပြုစေပါတယ်။မှတ်ထားပါလူတစ်ယောက်မှာလှဖို့ချောဖို့တမိုးကြီးတာတွေဝတ်ဆင်နိုင်ဖို့တဲ့ personality ကောင်းဖို့ကပိုအရေးကြီးပါတယ်။ဟုတ်ပါတယ်။ personality ကောင်းဖို့ဆိုတာကဘာပြောပြချင်တာလဲဆိုရင်သူကသူရုံးလှမနေဘူး။သူ့ရဲ့ဝတ်စားစင်မှုတွေကလည်းတမိုးကြီးမားတဲ့ဟာတွေရှိမနေဘူးဖြစ်မနေဘူးပေါ့နော်။ဒါပေမဲ့သူ့ရဲ့ကိုယ်ကိုယ်သိစိတ်အရင်းခံကလာတဲ့လူမှုပေါင်းတင်ဆက်ဆံရေးကြောင့်မလို့သူဟာလူသိများတဲ့ခင်ခင်မင်မင်ချစ်ချစ်ခင်ခင်ရှိတဲ့လူတွေပေါ်တယ်ပေါ့နော်ညီမဆိုရင်လဲလှတယ်ချောတယ်ဆိုတဲ့အထက်မှာမပါဘူးပေါ့နော်ဒါပေမဲ့နည်းနည်းတော်တယ်လို့ပြောလို့ရမလားမသိဘူးနော်တော်တယ်ဆိုတာကစာရတဲ့ကလေးတယောက်တော့ဖြစ်ခဲ့တယ်အဲ့ဒီဟာအဲ့ဒီအချက်ကလည်းချစ်စရာကောင်းစရာအထက်မှာပါတယ်လို့ပြောရမလားပေါ့နော်ဆိုတော့တချို့အရာတွေကဒီထဲကဆရာဖြုတ်တရားပြောတယ်လို့ပေါ့ပြင်လို့ရတဲ့အရာတွေကိုပြင်မယ်ပြင်လို့မရတဲ့အရာတွေကိုတော့လက်ခံနိုင်အောင်ကြိုးစားရမှာဖြစ်ပါတယ်ဥပမာညီမကမျက်ခုံးမရှိဘူးထားပါတော့ဒါဆိုရင်မျက်ခုံးမ
ရှိလာဖို့ပြင်ရင်ဘယ်လိုပြင်မလဲမျက်ခုံးမေးဆွဲမယ်ဒါမှမဟုတ်ရင်လည်းမျက်ခုံးတက်တူထူမယ်အဲပြင်လို့ရချင်ရင်တော့ပြင်ပေါ့လေလုံးဝပြင်လို့မရတာယူလို့တော့ဘယ်လိုလုပ်လို့ရမလဲဥပမာမျက်ရည်မပါတာပေါ့မျက်ရည်မပါတာဘယ်လိုပြင်လို့ရမလဲကိုကငွေကြေးတံပိုးငွေကုန်ကြေးချက်ခံပြီးတော့ခွဲစိတ်နိုင်နေဆိုရင်လည်းတမျိုးပေါ့လေအဲ့ဒီတော့လူတယောက်မှာရုပ်ရည်လှဖို့ချောဖို့ဆိုတာကသူ့ရဲ့အတိတ်ဘဝရဲ့အကျိုးကျေးဇူးလဲဖြစ်ခြင်းဖြစ်မယ်ပေါ့တော့ကိုရမွေးရပါအရေးသေးတိုင်းဖြစ်ခြင်းဖြစ်မယ်ပေါ့ဒါပေမဲ့ကိုကိုကိုပုံပြီးမှလှတယ်လို့ထင်ရအောင်ကြည့်ကောင်းတဲ့လူတယောက်လို့ထင်ရအောင်ကကိုကိုကိုပြန်ပြင်ဆင်လို့ရတဲ့အရာရှိပါတယ်ဝက်စားကိုကြည့်ကောင်းအောင်ဝက်တာမျက်နာကိုမှုန်ကုတ်နေမနေပဲနဲ့ပြုံးပြုံးရှင်းရှင်းလေးနေတတ်တာဒီလိုမျိုးအရေးသေးတွေကလည်းကိုကိုကိုယုံကြည်ချက်ရှိလာစေတယ် personality ကောင်းလာတာဖြစ်တဲ့အတွက်ကိုယ်ပတ်ဝန်းကျင်မှာတည်ငြိမ်မှုတွေလျော့နေစေတယ်ပေါ့ဆိုတော့ဒီမှာဆိုရင်လည်းဆရာပြောတဲ့ဟာကအဲ့ဒီအချက်လက်ပါပဲဆိုတော့နောက်ထပ်ပါတွေဆက်လာမလဲဆိုတော့စောင့်မျှကြည့်ကြည့်ပါအောင်နော်